အဲကသူတို့ထင်သားသလိုမဟုတ်ပဲကြောင်တောင်ဆုပ်ချွန်းချွန်းဖြစ်နေတော့ရဲတွေအားလုံးလည်းအံ့ဩနေကြပါလေ။ရဲတွေကသူတို့ရဲကတ်တွေပြပြီးသူတို့ကရဲတွေလိုမိတ်ဆက်ကြပါလေ။အဲကတော့ကျွန်တော်သားကီရာဆိုခင်ဗျားတို့အားလုံးတင်နေလောက်ပြီးကီရာကလူသက်ဖို့အတွက်နာမည်နဲ့မျက်နှာပဲလိုပါလို့ပြောတယ်။ပြီးတော့ဖုန်းလေးကိုပိတ်ပြီးစပွဲတစ်ခုပေါ်တင်ခိုင်းပါလေ။ဒါကတော့လုံခြုံရေးကြောင့်မဟုတ်ပဲစကားပြောနေတော့ဖုန်းမိတာကိုအဲကမကြိုက်လို့ပါ။ပြီးတော့ဒီနေရာမှာပြောမယ့်စကားတွေကိုလည်းဗမာမှလိုက်မမှတ်ဖို့နဲ့ခေါင်းထဲမှာပဲမှတ်ထားဖို့ပြောပါလေ။ခုချီအစားပြီသူ့ကိုအဲလုံးမခေါ်ပဲယူဇကီလို့ခေါ်ဖို့လည်းပြောပါလေအဲက FBI စုံတော်တွေတည်တဲ့ရဲ့အပိုင်းခြားနဲ့ထောင်နေရလူတွေတည်တဲ့ရဲ့အပိုင်းခြားရဲ့ဂျာထဲမှာ FBI ကလိုက်စုံစမ်းနေသူတွေကတန်တရားဖြစ်เสียလူပဲဆိုတာကိုချက်ချက်လက်ကျရှင်းပြလိုက်တယ်ရဲတွေကလည်း FBI စုံတော်တွေတည်ဆုံနာကိုတစ်ဖွဲ့ရာဇဝတ်သားရဲ့တည်ဆုံနာကိုတစ်ဖွဲ့စုံစမ်းမှုစီစဉ်လိုက်ကြတယ်မျက်နှာပြလိုက်ရတာနဲ့ FBI စုံတော်တွေဆုံးရှုံးလိုက်ရတာကသူ့ရဲ့နှစ်နာမှုပဲအခုလိုမျက်နှာပြလိုက်ရတာကလည်းတစ်ချိန်မှာကီရာကိုနိုင်မှုလမ်းစားဖြစ်နိုင်တယ်လို့အဲကထပ်ပြောပါလေဒီလူတွေကတယောက်ကကီရာဖြစ်နိုင်တာကြောင့်တယောက်ချင်းစီခွဲပြီးစကားပြောကြည့်ဖို့အဲရပြောတယ်။တစ်ဖက်မှာတော့ကီရာကဓာတ်နှုတ်ရဲ့ဆောင်ရွက်တရက်ကိုဖျဲယူလာပြီးသူ့ဖေရှိရဲ့ရဲဌာနစီထွက်လာခဲ့တယ်။မီဆိုရာကလည်းသူ့ရီးစားရေးပတ်မှာတည်ဆုံမှုအတွက်လက်မလျှော့သေးပါဘူး။ရေးပတ်မှာသွားမယ်ပြောခဲ့တဲ့ရှင်ဂျူးကူးဆိုတဲ့နေရာမှာစုံနှုတ်လေးရောက်နှလုံးရက်တည်ခဲ့ပြီးဘတ်စကားပြန်ဝေးဆဲမှုလည်းဖြစ်တယ်။ဒါကတိုက်ဆိုင်မှုမဟုတ်ပဲကီရာလက်ချက်ပဲ။ကီရာကလူတွေကိုနှလုံးရက်တည်တာအပြင်တခြားနီးလန်းအနေနဲ့တတ်လို့ရနိုင်သေးရဲ့လို့မီဆိုရာကတစ်ထစ်ချယုံကြည်နေပါလေ။ရဲဌာနကိုရာဂမီရောက်လာတော့မီဆိုရာကကီရာကိစ္စနဲ့ရဲတွေကိုတွေးကျင်တယ်လို့ဧကောင်နာမှာပြောနေခဲ့တာပါ။ဒါပေမဲ့ကီရာကိုစုံစမ်းနေတဲ့တစ်ဖွဲ့လုံးဌာနမှာမရှိတဲ့အပြင်ဖုန်းတွေကလည်းပိတ်ထားကြပါသေး။ရာဂမီကသူ့အဖေကကီရာကိုစုံစမ်းနေတဲ့အဖွဲ့ကောင်းဆောင်မှာအခုသူတို့ကဖုန်းတွေလည်းပိတ်ထားတာကြောင့်တခုပြောစရာရှိရင်သူ့စီကရင်တစ်ဆင့်ပြောနိုင်တဲ့အကြောင်းဝင်ရောက်ပါသေး။ဖုန်းနံပါတ်တွေပါတောင်းလို့ရခဲ့ပြီးနာမည်မေးတော့မာကီဆိုပြီးမီဆိုရာကပြောလိုက်ပါသေး။ကီရာကလူတွေကိုနှလုံးရက်ပြီးတေးစီတာပြင်တခြားနီလန်းနေနဲ့ပါတတ်နိုင်တယ်လို့ယူဆကြောင်းပြောတော့ရာဂမီလည်းဒီမိမကဘာလဲဟာဆိုပြီးတစ်ချက်စဉ်းစားသွားရပါလေ။သူနဲ့ဆက်ဆက်ထားသူကကီရာကိုတွေးခဲ့ဘူးတာပြင်ဘတ်စကားပြတ်မင်းမှုတစ်ခုမှစုံခဲ့ဘူးလားလို့မီဆိုရာကထပ်ပြောပြတယ်။အဲ့တော့မှရာဂမီကသူဟာရေးပတ်မာရဲ့ကောင်မလေးမှန်မှန်လို့ရသွားခဲ့ပါလေ။ပတ်မာဟာဘတ်စကားပြတ်မင်းဆန်းမှုဖြစ်ပြီးရှေ့ရမြောက်နေမှာတေးသွားခဲ့တာပါ။ကြားထဲမှာနံပါတ်တွေထုတ်ဝင်ပြောပေမဲ့မတက်တာလို့ FBI ကတ်ကိုလူတယောက်စီပြလိုက်ရတဲ့အကြောင်းရေးပတ်မှာကပြောထားခဲ့ပါသေး။ရာဂမီကတော့ဒီကြောင်းတွေကိုရဲတွေထက်သူ့ကိုအရင်ပြောပြလိုက်တာကသူ့အတွက်ကောင်းတယ်။ငါမှတေမင်းတစ်ပါးအပြင်တခြားကောင်းတဲ့နေတွေလည်းရှိနေပါလားလို့တွေးရင်ပိုင်းချောက်ကဒီနေရာမှာပြီးဆုံးတာပါသေး။နောက်ထပ်ပိုင်းတွေလည်းဆက်ပြီးတက်ဆက်ပြီးတော့မှဖြစ်လို့ဆက်လက်စောင့်မျှော်ခံစားကြပါဦးခင်ဗျာ။